အားလုံးလည်းမင်္ဂလာပါဗျာကျွန်တော်ဒီနေ့65ရက်မြောက်နေ့သင်ခန်းစာတွေကိုဆက်လက်ပြီးတော့လေ့ကျင့်ကြပါမယ်ဒီနေ့ဒီခက်လေ့ကျင့်ရမယ့်သင်ခန်းစာကကျွန်တော်တို့ Harabi Pattern ကိုကျွန်တော်ဒီခက်လေ့ကျင့်မှာဖြစ်ပါတယ်ခက်လက်ခက်ပုံစံစပြလေ့လိုက်ကြရအောင်ရက်ချက်တွေကိုကျွန်တော်စီချက်တွေတော့ဘယ်လိုဖွဲ့ချတာလဲကြည့်ရအောင်ပထမဆုံးစကားလုံးနဲ့ယဉ်ကြည့်ရအောင် 1 and 2 and 3 and 4 and 1 and down at 2 and down at 3 and down at 4 and down at ဒီပေါ်ရောက်ယူဘူးခွဲခြားတာကြည့်အောင် 1 and 1နေရာမှာ down stroke မဲ့စပါတယ်ပုံသုံးယူအနေနဲ့မှာ up stroke မဲ့စပါဘူးအောက်သုံးယူပင်တည်ပြီနောက် 2 and မဲ့စပါဘူး down နေချက်လုံးအောက်ယူပဲတည်ပြီ down တင်ပြတာပေါ်မှာကျွန်တော်တို့ချက်ရှိကလေးပြထားတယ်ဒါပရိဖမ်းမတင်ပြတာပေါ့နော် in 3 and in 3 and မှာရေရရှိလို့ကြည့်ရင် 3 မှာရှိတဲ့ down stroke မှာမဲစပါပေါ်တုံယူ and up stroke မဲစပါဘောက်တုံယူလိမ့်မယ် in 4 and 4မှာ down stroke and မှာ up stroke ဒီချက်လုံးမဲစပါပဲအောက်တုံယူနေတည်ပြီမယ် number 4 ညာရှိတဲ့ down stroke ရဲ့ပုံမှာချက်ချင်းကတင်ပြတာပြထားတဲ့ပရိဖမ်းပေးရအဲကျွန်တော် code ခုနဲ့ရဲ့ချက်ပုံတော့စပြီးတော့နိုင်ငံကြောင်းကြည့်အောင်ဒီမန်နဲ့ခေါ်ရည်ပါမယ်ဟမ် 1 and 1 မှာပေါ်တော့ new down stroke 10 out the new up stroke now 2 and down and နှစ်ချက်အောက်ယူကြည့်မယ်ဒီနေရာမှာရဲ့ပုံမှာ break ဖမ်းတဲ့တည်ရပါတယ်ဒါဆိုကျွန်တော် break ဖမ်းမယ်နဲ့ရင်စပြီးတော့ဟမ်အဲ့တော့2 and အောက်တုံးယူတောင်းပါပေါ့နော်။ပြီးရင် 3 and 4မှာလည်းဒီ1 and 2မှာရှိရဲ့ရဲ့ပုံစံနဲ့တွားရဲ။ Yeah 1 and 2 and 3 and 4. ဒါပြိပန်းတဲ့သင်္ကေတကိုမထည့်သေးဘဲကျွန်တော်တို့တိုင်းဒီလိုတီးရင် 1 ဖမ်းမနေဘီယူလို့ဒီရအောင်နော်ပြီးရင်ပရိခဏတင်ကြတာကျွန်တော်ထည့်ပြီးမယ်ဒါပဲနေမှာထည့်မယ်ဆိုတော့1 and 2နေရာမှာထည့်မယ်နောက်က3 and 4နေရာမှာထည့်မယ်ဟုတ်ပုံမှန်တိုင်းဒီနေရာချက်မှာကျွန်တော်က2ဇွန်နေရာလေးမှာလက်ကလေးလျှော်ပြီးမယ်ပြီးပြန်ဖြည့်မယ်ဆိုတော့4ဇွန်နေရာလေးမှာလက်ကလေးကိုမြောင်ဒီပြန်ဖွားမယ်ဖြည့်မယ်ပြန်နော်အဲကြောင့်ဖြည့်ဒီရအောင်ဒီရ 1 and 2 and 3 and 4 and ပြိပန်းရရရပြီးရောင်ရင်ဒီရပြီးရင်လက်ကိုလျှော့ပြီးရတယ်ပေါ့နော်ပြီးချက်ချင်းပြန်ပြီးရင်ဘာနောက်တစ်ချက်ကဆက်လိုက်တာဆိုဟမ်ပြောအပြိပန်းတောင်းအပ်ပြီးဒီလိုဆိုရင်ရပြိပန်းနေတာကိုဒီချက်မှန်ကောင်ဒီနိုင်မှာဒီလက်ခတ်စတိုင်ကပေါ်လာမှာဖြစ်ပါတယ်။အခါပြန်ကြည့်ပါမယ်။ဒီပရိဖမ်းရဲ့ရိုက်ချက်ဒီမှာဟောကျွန်တော်ရှင်းပြခဲ့သူရယ်ပရိဖမ်းမဲ့ရိုက်ချက်ရဲ့အတန်ကြာခြင်းကိုတဝက်မီမလားတဝက်ရမလား။ဟော၄ဘုံ၃ဘုံမီမလား၄ဘုံ၃ဘုံရမလား။အမှုန်၄ဘုံ၃ဘုံမီမယ်၄ဘုံ၃ဘုံရမလား။အဲ့လိုနေထားမျိုးကိုကပတ်မနေနဲ့ကျင့်ထားလိုက်မှလည်းပြိပန်းတဲ့အခါမှာပြီးပြီကိုကပုံဖော်နိုင်မှာဖြစ်ပါတယ်ပုံမှန်နေထားတာတဝက်ပြီးတဝက်ရက်ပေါ့နော်အဲ့ဒါအရာဒုညင်းချမ်းချမ်းဒုညင်းချမ်းချမ်းရကျွတ်ကျွတ်အတန်ပြည့်ကြီးဖြစ်နေဖြစ်တဲ့အခါကျလုံးဝမထွက်ပဲပေါ့နော်လက်အာကြီးနေဖြစ်နေတယ်အချက်ကတီးရမီရမမီသေးဘူးသူကပြောတီးချရတဲ့ချက်ချင်းနဲ့ကိုဖွားလိုက်တဲ့အချိန်နဲ့ပြိုင်လို့ဖြစ်နေတယ်အတန်အပြက်ကြီးအာကြီးထွက်တယ်ပဲနည်းနည်းမီရမယ်ပြီးမှရက်ပါနော်အာကြီးအောင်ပြန်ပြီးတော့
ပြန်ပြီးကြပါမယ်။အဲ့ဒါဘယ်ပြန်ဖန်တာပြည့်တွေညီအောင်ဒီမှာရက်ပေးရမယ်။မမီစည်းပဲနဲ့ရက်နေပြီးတော့ဖြစ်ရမှာ။အဲ့ဒီ7မှာကျွန်တော်စပြီးပါမယ်။ဒီ7မှာ D minor ။နော် E minor ။နောက် B flat ပေါ့။နောက် C ဒီကောင်စားပြီးတော့ဒီကကြည့်ပါမယ်1 and 2 and 3 and 4 and 5ဇာတိဥစ္စာတော်မယ်ဣဇာတိဥမာထုံးစံလမ်းကျွန်တော်တို့ဟာပါဘာဝတိပြန်ဖြစ်ပါအဲ့တော့ဒီ D minor E minor B plus C ကိုပဲဘာဝက်ဟာပါဒီပြန်ဖြစ်ပါဟာပါဆိုစီရင်တစ်ချက်စီကျွန်တော်ခွဲတည်လိုက်မယ်စီရင်တစ်ချက်စီကပုံစံတူတဲ့အတွက်ကြောင့်ခွဲရတွေ့ပါတယ်ဒီဇာတိဥကိုဒီကတည်းကညီပါမယ C ကြောင်နဲ့ D ကြောင်နော် Arabic Standard ကတော့တရှင်းပုံမှန်လိုက်ပြီးတော့တရှင်းရဲ့အနည်းနဲ့တိုင်းလာရည်ကြီးတွေဖြစ်အောင်တိကျပြအောင်ဖြစ်ပါတယ်ဒီ Arabic ကိုနည်းနည်းညံ D ရခုခုနဒီက1 and 2 and 3 and 4 တော့နည်းနည်းထပ်ပြော1 and 2 and 3 and 4 and ได้ပြီးတော့ကျွန်တော်အနည်းငယ်အတင်ချတင်းနေအောင်ပြင်ချင်ပြရအောင်ဖြစ်ပါဒီ note တက်ထမ်းမြန်လို့ရပါတယ်ဒါတားမြန်တော့ဗောနော1 2 3 4ဒီဘာမှတော့အနည်းကိုကမန်နေနေရအောင်ပြင်ချင်ပါဒါနဲ့အသွားလာပြိဖန်းလာအသွားလာနဲ့ဒီဒီနဲ့ဖေးယူတဲ့တာပြီးမှန်လာဆိုမှစီချက်လေးကိုတဖြည်းဖြည်းဉာဏ်ကြီးရမှာအဒီဟာရဘီယာအတိများ၃ညလက်ခတ်ဖြစ်ပါတယ်အဲစနစ်ကျန်နဲ့ဒီစီချက်ပိုက်မနေနိုင်တီးတဲ့အောင်လေ့ကျင့်ထားပါမယ်အချင်းတော့နောက်ရင်မှာပဲကျွန်တော်တို့ဒီခတ်လေ့ကျင့်အောင်ပြောပါတယ်ခုဒီလက်ခတ်ကိုပြန်ဖန်းတဲ့နေထားမှန်ကန်အောင်စီချက်နေမြန်နေအတင်ချကောင်းမွန်ပါမယ်နဲ့ဒီနဲ့အောင်ဒီချန်လေးချင်းမိထားပါအဓိကကြီးပြိဖန်းနဲ့နေထားပါနော်အားလို့ကျွန်တော်ကရှိမှပြိဖန်းနဲ့ရဲ့ပထမဆုံး B ဖြစ်တဲ့ positive B pattern 4ပါမယ်နဲ့ 9 D ထားမှာပါလေဒီပြိဖန်းနဲ့ပုံစံမှန်ကန်ဒီနဲ့မှာဖြစ်ပါတယ်အ
သိမပိုင်သေးဘူးထင်လို့ရှိရင်ဖော်ဆော့ပြီးပတ်တံဖို့ကိုပြန်တီးကြည့်ပါပြီးမှဒီလက်ဖွာနေတာတွေကိုမှန်ပြန်ကြည့်ပါเนาะပြင်သီးထားမှာကျွန်တော်ကလက်ဖွာမယ်ကောနဲ့အုပ်ရမယ်ကောယူကျောင်းမြန်နေမလုံးဘူးလို့ပါမစီကောဆိုတော့ကျွန်တော်ကဖွာလက်ဖွာနေနေရဒီမိုင်းနာရီဘီဖလက်တီဆိုတော့အောင်ယူရိုဖီတာတောင်ဖွာနေတယ်အဲဒီတော့လေဘီအောက်တာတော့သွားလို့လို့ရအောင်နော်အဲဒီတော့နည်းနည်းနေထားနော်ညဖွာမယ်ကောဖွာပြီးရောရက်ပြီးရအောင်ဟောရမယ်လဲရမယ်ကောပြောလဲနော်ခုတ်ပြီးလဲပြီးရောအတံရက်ပြီးရမှာဖြစ်ပါတယ်အတီးရတာခက်ခဲကြီးလို့ပဲဖြစ်ဖြစ်နားမနေတာပဲဖြစ်ဖြစ်ကိုသိကျင်တာလေးပဲဖြစ်ဖြစ်မစင်ညာနေပြီးတော့စာလေးလေးရိုက်ပြီးတော့မေးထားလို့ရပါတယ်ကျွန်တော်အားရရှိနေမှာဝင်ကြည့်ပြီးတော့ပြန်ဖြေပေးပါမယ်အဒီနေ့တဲ့သင်္ကန်းစာကတော့ဒီလောက်ပါပဲကျွန်တော်ထုံးနေမှာပဲဒီလေးသင်္ကန်းဒီဒီသင်္ကန်းစာဒီလက်ကတ်စတိုင်ကိုစိတ်ဝင်စားနေစနစ်ပြလေးလမ်းလိုက်စားဒီခံလေးကျင်ပြီးတော့ခြေကံရတဲ့ကရာဒီခံကြီးကိုစနစ်ပြနေပိုင်ပိုင်နိုင်နိုင်ကြောင်ကြောင်ကြီးဒီခံနိုင်နေခရတမားကောင်းလေးဖြစ်ကြပါလေလို့ကျွန်တော်ဆုတောင်းပေးပါတယ်